โอเคอารมณ์มิงลาวะครับชโนเอ knowledge sports youtube channel เนี่ยนี่ไม่สรุปเปลี่ยนชื่อโดนไลค์บ้างเนาะโอเคชโนดีนี่ไม่สรุปอันเนี่ยอุปิตามเองจะเลยรอตรุนี่จริงกูเยบีเชสเซนเวงรู้ยาเลยมาอันนี้เดียป่วยนี่บ่เนาะตรุเวงรู้มาอย่างเป็ดนะฮู้พิชินี่เลยไม่สรุปเนี่ยอุปิตามาဖြစ်ပါတယ်ถ้าจํารู้ชโนเอวิดีโอเลยอซงที่ไลค์บ้างชิชัวไปโอเลยไม่สรุปตองสู้ไปเนาะชโนเอ channel เลยโอ subscribe ลงอันเนี่ย subscribe ลงပြီးတော့အမေမေဆွေတို့ထမံတောင်းဆိုပါရစေ။ဟုတ်ကဲ့ကျွန်တော်တို့မေဆွေများကျွန်တော် YouTube channel ရဲ့ video လေးတွေကိုဝင်ရောက်ကြည့်ရှုအားပေးမယ်ဆိုရင်မေဆွေတို့ဖုန်းထဲမှာရှိတဲ့ကျွန်တော် VPN လေးတွေကိုအရင်ချိန်ပြီးတော့ဝင်ရောက်ကြည့်ရှုပေးလို့လည်းမေဆွေတို့အနုညွတ်တောင်းဆိုအားရနော်။ကျွန်တော်တို့ video လေးတွေမစခင်မှာကျွန်တော်တို့ channel ကြော်ညာလေးတွေတက်လာလို့ရှိရင်လည်းကျွန်တော်ကြော်ညာလေးတွေကိုဆုံးအောင်ကြည့်ပြီးတော့ဆုံးအောင်ကြည့်ပေးဖို့အနုညွတ်ပဲမေဆွေတို့ထမံတောင်းဆိုပါရနော်။โอเคดาซโนจอยเมซิมาซีซั่นเลโอซะเลยจอมมาจูดีมายดีเดโอเนาะวนไลบามายดีเดโอวนไลบาเนาะมายดีเดโอวนพี่ต่อเลยชินจอยเมซิมาดีมาบ่เนาะดีมาดีโลอมายดิปะเนเดเนียเลยบ่เนาะจอรวนอยู่โลไม่ได้ดีโกยะโลโลอมายปะเนเนียเลโอจอรบลูผีชินอ่ะมะเลซวยนีลันเลโอเมซิโรหญ่าไปต่อมาฉิบาเดจอรดีมาปอซงมาจอร H R 2ซอเรบ่สบิยย้ายชะไล่บ่เนาะเอชตู้โลย้ายชะไล่ลงชินจอดิแบมาบ่เนาะเนาะไม่สิรู้สิอําปะไว้ยามเด้มาเอชตู้ซวยเนี่ยเลยบ่เนาะไอ้ดาเลโอ่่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 
เอสตยตาตงเซวด้วยเอปเกคเลโอไม่ชรุจิมาพายซวยเนี่ยเลโอวยไลบาเนาะเอปเกคเลโอวยไลบาโอเคช่วยไม่ชิมแมขนาดนี้บ่เนาะตะไม่ชรุโพเนโอจิมามาสาจลายเนาะจอดูจิเมียโอตยตะดันชิเยโอ30นาทีอ๋อจิมาบ่เนาะ30ไมค์ได้ชิชิปกโกตู30ไมค์ได้ชิเปบู200เนี่ยจับเพียงยาสิบาดิเอ้อะลียาไปตอลุชิช่วยไม่ชิมแมจิมาแชมป์เปี้ยนจิมาဝင်လာလို့ရှင်ကျတို့ဒီထဲမှာဟောဒီမှာ point လေးတွေကဝင်ပြီးတော့ယူလို့ရနေပါတယ်เนาะကျတို့ဒီမှာ claim ကိုနေလိုက်ပါเนาะ claim နေလိုက်လို့ရှင်ကျန်လာဆက်လာပါတယ်ကျန်လာဆက်ကြလာပြီပါလို့ရှင် close ကိုနေလိုက်ပါတို့ဒါဆိုရင် white 25 point ရတော့ပါ යි ပြီးလို့ရှင်ကျတို့ message ကို30တဲ့ဒီမှာ grand quest ရဲ့နေရာလေးကိုနေလိုက်ပါဒီနေရာလေးကတော့ဟော make sure တော့ point 200ရမယ်ခွင့်ရေးလေးပါကျွန်တော်တို့ကိုယ့်ရဲ့ပြည့်ချက်စင်ဝင်ရောက်ယူလို့ရှိရင်အဲကြာမှာဖြစ်ပါရင်တော့ပြီးတော့လို့ရှိရင်တို့ link smile ဒီအကောင့်နဲ့လည်းချိန်ထားရမယ်ပြီးတော့လို့ရှိရင်တရား MP ကိုမိတ်ဆွေရဲ့တန်ငယ်ချင်းတရားရောက်ကိုဟိုဟောဖြစ်ပြရမှာနော်ဟိုလွှဲပြရမှာဖြစ်ပါရင်တော့လက်ဆောင်ပြရမှာဖြစ်ပါတယ်ခုဒီမှာမိတ်ဆွေတို့ရဲ့ရှိမှာပဲတို့ကန်ဆန်မဲ့ဒီမှာပေါ့သွားပါရင်နော်220 MP နဲ့2 mile key point ကိုတို့ lucky မိမိရနေပြောနော်တို့လက်ဆောင်ပေးပါရင်နော်တို့ဒီမှာကျွန်တော် MP ဝယ်လာတဲ့ဒီလက်ဆောင်လေးနဲ့ရတော့မှာဖြစ်ပါရင်နော်ဒီပြဿနာလေးကိုလည်းဖြေရှင်းမိတာပဲဖြစ်သွားမှာဟာဟုတ်ကဲ့ကျွန်တော်ပြောတဲ့အတိုင်းအားလုံးပဲ like လုပ်ကြည့်ပြီးတော့အဆင်ပြေကြပါစေလို့ဆုမွန်ကောင်းအောင်ရင်းနဲ့ကျွန်တော်ရဲ့ video လေးကိုကြည့်ညာမှာပဲ channel ဝင်ပြပါခင်ဗျအားလုံးပဲအဆင်ပြေကြပါစေလို့ကျွန်တော်ဖတ်မှာပြောဆုမွန်ကောင်းတောင်းအပ်ပါလိုက်ပါနော်